ကျွန်တော်ဌာနအများစုကတော့ဒါကလို့အသိရတာပေါ့ယနေ့လို့ဆိုရင်တော့ဒါရက်ထရိတ်အော့ဖ်အင်ဗက်စမန့်နဲ့ကုမ္ပဏီအက်ဒ်မင်စထရေးရှင်းပေါ့မြန်မာလို့ဆိုရင်တော့ယင်းနှိမ့်ညွတ်နိုင်မှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနပေါ့ပထမဆုံးတစ်ချက်ကတော့ကျွန်တော်တို့ဌာနကဒီယင်းနှိမ့်ညွတ်နိုင်မှုနဲ့ပတ်သက်ပြီးတော့ပေါ့ဒီမြန်မာနိုင်ငံယင်းနှိမ့်ညွတ်နိုင်မှုကော်မရှင်ရဲ
ဖို့ပေါ့ဒီနေ့မှတော့မြှင့်တင်တဲ့လုပ်ငန်းတွေပေါ့ဒါတွေအားလုံးကိုကျွန်တော်ဌာနကအကုန်တာဝန်ယူဆောင်ရွက်တယ်နောက်နံပါတ်3ချက်ကတော့ကျွန်တော်တို့မလုပ်လဲဆိုတော့ကုမ္ပဏီနဲ့ပတ်သက်တာပေါ့ကျွန်တော်ကိုယ်တိုင်ကဒီမြန်မာနိုင်ငံရဲ့ကုမ္ပဏီမှတ်ပုံတွေရရှိပေါ့ကုမ္ပဏီနဲ့ပတ်သက်တဲ့ကုမ္ပဏီတွေမှတ်ပုံတင်တာသူတို့နဲ့ပတ်သက်ပြီးတော့ဥပဒေနဲ့ညီပြောင်းထိန်းချောင်းတာနောက်တစ်ခုကကုမ္ပဏီများနဲ့ပတ်သက်တဲ့ရေးကိစ္စအရရပေါ့ဒါတွေအားလုံးကိုကျွန်တော်ဌာနတာဝန်ယူဆောင်ရွက်ပါတယ်အဲ့တော့တနည်းအားဖြင့်ပြောရင်တော့မြန်မာနိုင်ငံမှာစီးပွားရေးလုပ်မယ်ဆိုရင်ကျွန်တော်ဌာနကမဆက်သွယ်လို့မရတဲ့ဌာနတစ်ခုဖြစ်ပါတယ်ပြီးခဲ့တဲ့တမန်ကြီးဦးသိန်းစင်ဆိုရလက်ထက်မှာဒီ DICA ရဲ့အခမ်းကဏ္ဍအနာဂတ်မှာအရေးကြီးလာမယ်ဒါကြောင့်မို့ဒီဌာနကိုလိုအပ်တဲ့ပြုပြင်ပြောင်းလဲမှုတွေလုပ်ဖို့ဆောင်ရွက်ကြတာပေါ့ကိုဌာနအကြောင်းကိုစပြောတော့ဝန်ထမ်းရေးရာကိစ္စပေါ့ဝန်ထမ်းတွေရဲ့ဒီအနေထားကဘာဖြစ်ခဲ့လဲဆိုတော့တစ်ချိန်လုံးကသူကဝန်ထမ်းတွေကဒီညွန်ကြားချက်နဲ့အမိန့်နဲ့ပဲလုလုခဲ့ရတယ်ပေါ့နော်လုလုခဲ့ကြတဲ့အကြောင်းလို့ကိုကအထက်ကအမိန့်တစ်ခုခုမလာရင်အထက်ကညွန်ကြားချက်တစ်ခုခုမလာရင်သူတို့ဘာမှဟိုလုလုကန်လူတဲ့လူရဲကန်ရဲမရှိကြဘူးပေါ့နော်ဒါဝန်ထမ်းတွေရဲ့ဖြစ်တဲ့အခြေအနေပေါ့ဒုတိယချက်ကလည်းကျွန်တော်ရှိမှဟိုအပြင်ပုပ်လိကစီဝါရေးကဏ္ဍကကျွန်တော်ဌာနပေါ်မြင်တဲ့အမြင်ကမကောင်းဘူးပေါ့ဒီဌာနကဝန်ထမ်းတွေကဒီဟိုဘာကွန်မလဲဆိုတော့ရစ်တယ်ပေါ့နော်နောက်တစ်ခုကအချိန်နေကြတယ်အလိုမလိုဘူးစသဖြင့်ပေါ့ဒီပုပ်လိကစီဝါရေးအတိုင်အဝန်ကနေကျွန်တော်ဌာနပေါ်မြင်တဲ့အမြင်ကလည်းမကောင်းဘူးပေါ့နော်နောက်တစ်ချက်ကလည်းဘာလဲဆိုတော့ဒီဝန်ထမ်းရေးရာကိစ္စနဲ့ပတ်သက်ပြီးတော့ဒီဌာနမှာဟိုကပေးတာပေးမှအဆင်ပြေတယ်ဟိုကပေးတာပေးမပေးဘူးဆိုရင်အဆင်မပြေဘူးပေါ့စတဲ့နေထားမျိုးကိုလည်းတွေ့ရတယ်အဲ့တော့ကျွန်တော်ဒီဌာနကိုခြုံပြီးတော့ကြည့်တဲ့အခါမှာတော့ဘာတွေ့လဲဆိုတော့နံပါတ်1ဝန်ထမ်းတွေမှာကိုယ်ပိုင်ဆုံးဖြတ်ချက်နဲ့လုပ်ရဲကန်ရဲတဲ့အနေအထားမရှိဘူးနံပါတ်2ဝန်ထမ်းတွေမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဟိုခုနပြောသလိုပေါ့နော်ပြုပြင်ပြောင်းလဲမှုတွေမှာလိုက်ပါမှုတွေကိုစိတ်ဓာတ်တက်ကြွမှုပေါ့နော်စိတ်ပါလက်ပါရှိမှုဟိုအင်္ဂလိပ်ဘာသာ motivate မဖြစ်ဘူးပေါ့နော်အဲ့လိုနေထားမျိုးကကျွန်တော်တို့ကဟိုဖြစ်ခဲ့တာပေါ့ဒီဌာနကိုပြောင်းပြီးလုပ်ပါဆိုတဲ့အချိန်မှာကျွန်တော်တို့အဓိကဟိုပေါ့တော်ပါလိုက်တာတော့တိုင်းပြည်စီနိုင်ငံရေးကပြောင်းသွားပြီစီးပွားရေးကြီးကပြောင်းလဲဖို့တဲ့အခြေအနေကောင်းတစ်ခုရပြီအဲ့တော့ဒီအခြေအနေကောင်းမှာဒုဌာနကနေပြီးတော့မှလုံတင်တော့တဲ့ပြုပြင်ပြောင်းလဲမှုတွေလုတ်လိုက်နိုင်မယ်ဆိုရင်တိုင်းပြည်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုတွေကိုအတိုင်းအတာတစ်ခုထိဒုအထောက်ပံ့ဖြစ်မယ်ပေါ့နော်ဒါကကျွန်တော်ရဲ့စိတ်ထဲမှာဖြစ်တဲ့ feeling နော် feeling ခံစားချက်ပေါ့အဲ့တော့ငါဒီတမတိုးတက်အောင်လုပ်မယ်ဟိုပြောင်းလဲအောင်လုပ်မယ်ပေါ့နော်ဒီ business friendly ဌာနပေါ့ဌာနဖြစ်လေဖြစ်တာရှိတာဝန်ထမ်းဆိုတဲ့အဖွဲ့အစည်းရေပိုလီကစီဝါရေးအတိုင်းဝန်ဆိုတဲ့နှစ်ခုကဘယ်တော့မှဟိုခံချက်မညီဘူးအဲ့တော့အဲ့နှစ်ခုကိုကျွန်တော်ပေါင်းစပ်အောင်လုပ်မယ်ဆိုတာကျွန်တော်ရဲ့ပထမဆုံးဖြစ်ပေါ်လာတဲ့နောက်ဟိုစိတ်ထဲမှာတွေးစားချက်ပေါ့ဒီနှုန်းကပေါ့ကုမ္ပဏီမှတ်ပုံတင်တာတိတ်ခက်တယ်တိတ်ခက်တော့ဘယ်လောက်တိတ်ခက်လဲဆိုတော့ကုမ္ပဏီတစ်ခုကကုမ္ပဏီမှတ်ပုံတင်မှုနာမည်ရွေးတာပေါ့ဗျာနာမည်ရွေးတာဒီကစနိုင်ဒါဥပမာလေးပေးတာပေါ့เนาะကျွန်တော်မကြာခဏလေးပြောလို့ရှိပါနာမည်ရွေးဖို့အတွက်ကိုသက်ဆိုင်ရာအမှုကိန်းနဲ့ဒါဈေးရစပြီးတော့အဆင့်ဆင့်ပေါ့ဖြတ်သန်းပြီးမှကျွန်တော်ရှိရောက်တယ်ကျွန်တော်ရှိရောက်ဖို့အတွက်ကိုအဆင့်ဈာမှာ10ဆင့်ရှိတယ်ဒီ10ဆင့်ဖြတ်ပြီးတော့မှကျွန်တော်ရှိဖို့ရောက်တယ်ကျွန်တော်ဒီနာမည်ကိုအတီးပြုတ်သည်လို့ကျွန်တော်မှတ်ချက်ပေးတော့မှเนาะ तू ကဒီနာမည်ကို तू ကကုမ္ပဏီတွေကသုံးလို့ရတယ်မှတ်မှုတင်မဲ့ကုမ္ပဏီကပေါ့เนาะအဲ့တော့ကျွန်တော်ကပထမတစ်ရက်နဲ့တော့လှုပ်ရင်းနဲ့နောက်ပါသွားတွေ့လဲဆိုတော့ဒါဒီကကျွန်တော်ကိုယ်တိုင်အတီးပြုတ်ဖို့လိုလို့လားပေါ့เนาะဥပဒေရရှိထားပြီးသားပဲအဲ့တော့ကျွန်တော်ကနောက်ကျဘာလုပ်လဲဆိုတော့သက်ဆိုင်ရာတာဝန်ခံတွေခေါ်တယ်ညွှန်ကြားမှုတွေဒီဖိုင်တွေကျွန်တော်ရှိမတင်နေတော့မတင်နေတော့ကျွန်တော်ကိုယ်ပါတာကိုယ်ပဲအောက်ကအတီးပြုတ်လိုက်တော့ဒါပဲလဲတော့ပြကြလဲရောက်တာပဲသူတို့စိတ်ထဲမှာလုံခြုံမှုဒီညွှန်ကြားမှုကြုတ်ရဲ့လက်မှတ်မပါဘူးဆိုရင်လုံခြုံမှုရှိတယ်လို့မခံစားဘူးပေါ့เนาะအဲ့တော့ကျွန်တော်ဗာပြောလဲမင်းတို့အဲ့မှာဒူးဦးစီးမှုရှိတယ်မင်းကကိုယ်မှာ database ရှိတယ်ဒီနာမည်အတူကုမ္ပဏီနာမည်တူတာရှိလားနာမည်စင်တာရှိလားဥပဒေနဲ့ညီလားညီရင်မင်းဆုံးဖြတ်လိုက်တော့မင်းလိုရင်မင်းထက်ကဦးစီးရာရှိကိုတင်ပြတော်ပြီအဲ့တက်ကိုထပ်ကိုမတင်နဲ့တော့ဆိုတော့သူတို့ကစိတ်ပူပါနဲ့မှားသွားရင်ဘယ်လိုလုပ်မလဲဆရာလို့မေးကြတာမှားရင်ငါတာဝန်ယူတယ်ပေါ့နော်မှားရင်ငါတာဝန်ယူတယ်မင်းတို့မှားတဲ့အမှားတွေကမင်းတို့ဘာမှပြဿနာမတက်စေရဘူးမင်းတို့မှားသမျှအလုံးဒီငါမှာတာဝန်ရှိတယ်ရဲလို့
ဒါကကျွန်တော်ဥမာပြီးနေတဲ့အချက်ပေါ့နော်ဝန်ထမ်းတွေကို empowerment ပေါ့နေရာတကာကျွန်တော်အရင်ကဖြစ်ခဲ့လေးဖြစ်တဲ့ရှိတာဌာနဆိုင်တော်များများမှာဒါနာအကြီးကဲမဆုံးဖြတ်ရင်ဒီအရေးကဘာမှလုပ်လို့မရဘူးချိုးဌာနတွေဆိုရင်ဝန်ကြီးမဆုံးဖြတ်ရင်ဘာမှလုပ်လို့မရဘူးအညွန်ကြိုင်းမှုရုပ်ကလည်းမလုပ်ရဘူးဒုဝန်ကြီးကလည်းမလုပ်ရဘူးအဲ့တော့ကျွန်တော်ဌာနမှာဒီအနေထားစခဲ့တော့နံပါတ်1ကဘာလဲဆိုတော့မင်းတို့ကိုချင်းစာစည်းနဲ့ဆက်ဆံကြည့်လိုက်ကိုကအခြားဌာနတစ်ခုသွားမယ်ရုံးတစ်ခုသွားမယ်ကိုကိုလာတဲ့အခါမှာဌာနတစ်ခုကဝန်ထမ်းတွေကနွေးနွေးထွေးထွေးနဲ့ဆက်ဆံသလားရင်းရင်တည်တည်ဆက်ဆံသလားမောမောမမပြောသလားအဲ့တော့ကိုနွေးနွေးထွေးထွေးနဲ့ဆက်ဆံတဲ့ဌာနနဲ့ကိုရင်းရင်တည်တည်မောမောမမဆက်ဆံတဲ့ဌာနကမင်းတို့ဘယ်ကိုသွားညံတယ်လဲဘယ်ကိုမင်းတို့ပို့ချိုက်မလဲဒေါက်တာပြီးတဲ့ဒုတိယပြီးတဲ့ဥပမာပေါ့နော်အဲ့တော့ကိုခီလာတဲ့ဦးဧည့်သည်တွေကနွေးနွေးထွေးထွေးဆက်ဆံရင်းနှီးနှီးဆက်ဆံအခက်အခဲတွေကူညီပေးကိုဌာနဝန်ဧည့်သည်လာရင်မင်းတို့အနည်းဆုံးမင်္ဂလာပါလို့တော့ကြိုးရမယ်ဒါမျိုးပေါ့နော်အခြေခံကြတဲ့ပြုပြင်ပြောင်းလဲမှုလေးတွေပေါ့အဓိကတော့ဒီဝန်ထမ်းတွေမပိုင်ရင်အဖွဲ့အစည်းတစ်ခုပေါ့ဘယ်ဖွဲ့စည်းမှဖြစ်ပါအဖွဲ့အစည်းတစ်ခုမှာအဖွဲ့ဝင်တွေအားလုံးကတက်ညီလက်ညီဟိုမလုပ်ဘူးဆိုရင်ပန်းနိုင်မရောက်ပါဘူးအဲ့တော့ပန်းနိုင်ရောက်ဖို့ဆိုတာသူတို့ပြုပြင်ပြောင်းလဲမှုကိုကိုဝန်ထမ်းတွေလက်ခံရမယ်နံပါတ်1သူတို့ကိုယ်တိုင်ပါဝင်ရမယ်နံပါတ်3သူတို့ကိုယ်တိုင်သူပါဝင်လာတဲ့ပုံမှာသူစိတ်ကျေနပ်မှုရရမယ်လုံခြုံမှုရရမယ်ပေါ့နော်ဒီလိုဆိုရင်ကျွန်တော်တို့ကဟိုပို့ပြီးအောင်မြင်မယ်ပေါ့ကျွန်တော်အဲ့အခြေအနေကနေကျွန်တော်စပြီးတော့ကိုလုခဲ့တာမြန်မာမှုနယ်ပယ်မှာရှိတယ်ကြီးတဲ့မှုကိုငယ်စီငယ်တဲ့မှုကိုပျောက်စီဒါမြန်မာမှုနယ်ပယ်မှာရှိတယ်ကျွန်တော်မူကတော့ငယ်တဲ့မှုကိုကြီးစီကြီးတဲ့မှုကိုပြင်းစီကျွန်တော်ဌာနမှာတခုခုကျွန်တော်မကြိုက်တာလို့လို့ဝန်ထမ်းစီမင်းစီကနဲ့မညီတာလို့လို့ဥပဒေနဲ့လုံထုံးလုံးနဲ့မညီကြွတာလို့လို့ပြဿနာတက်လို့ရှိရင်ကျွန်တော်ကတော့ခွင့်မလုပ်ဘူးတည်တည်လေးလုပ်ရင်အကြီးဖြစ်မယ်အကြီးလုပ်ရင်ပြင်းပြင်းထန်ထန်ဖြစ်မယ်အဲ့လိုကျွန်တော်စခဲ့တာအဲ့တော့ပွင့်လင်းပြောရင်တော့ဟိုကျွန်တော်တို့ကဟိုကျွန်တော်တောင်ယူဇာကာမှာဖြုတ်ပြတဲ့ဝန်ထမ်းတွေလည်းရှိတာပဲတို့ဖွဲ့စည်းတစ်ခုကောင်းဖို့ဌာနတစ်ခုကောင်းဖို့လုံတင်လုံထိုင်တဲ့အရေးယူတင်ကြတယ်ကျွန်တော်ရေးယူတယ်သို့တော့တစ်ဖက်ကလည်းဝန်ထမ်းတွေကိုကျွန်တော် welfare ပြန်လုပ်ပေးတယ်စီဝါကူတန်းသွားပြီးတော့မှခင်ဗျားတို့ရှိရပို့တဲ့အဆောက်အဦတွေပေးပါဆိုမှသွားတောင်းပြီးတော့ဟိုနာကလှိုင်းဝင်တယ်မှာအရင်ကရိုးဟောင်းကြီးကိုသွားယူမှာဝန်ထမ်းတွေနေလို့ရအောင်အဆောင်တွေဖွဲ့တယ်ကျွန်တော်တို့အခန်းကြီးဖွဲ့ဟိုလူကဆူလိုရတော့ဟိုဘက်လာတဲ့ဝန်ထမ်းတွေဒီလာတဲ့ခါမှာနေထိုင်ဒုက္ခမရအောင်ပေါ့ကိုတတ်တယ်များကိုယ့်ရဲ့မူပုံအတွင်းရပေါ့နော်နေဖို့ထိုင်ဖို့သူတို့စားဖို့သွားဖို့ချက်ဖို့ပြုတ်ဖို့နောက်ကရေချိုးပေါ့နောက်ဆုံးဆူလိုရတော့တွားလက်ကစားပြီးတော့ပေါ့ကျွန်တော်ပြည့်စုံအောင်သူတို့စီမံပေးတာသူတို့ရဲ့ welfare ပေါ့ကိုကမိဘတယောက်တစ်ခွေကိုသားသမီးတွေရဲ့နော်ဟိုကျွန်တော်တို့ကနေထိုင်ရေးကိုပြစ်ထားလို့မရအောင်ဒါကျွန်တော်လုပ်ပေးတယ်နောက်အဲ့ချိန်ကရန်ကုန်မှာကားနေတော်ကြက်တယ်ဝန်ထမ်းတွေကယုံလာမယ်ဆိုရင်ကျွန်တော်တို့ကအနည်းဆုံးမနေ့ကရုံး9နိုင်ရောက်ဖို့ဆိုရင်သူတို့ကချို့မနိုင်ဆိုမနေ့9နိုင်လောက်အရာထားတယ်။ထားပြီးမှချက်တာပြုတ်တာပြီးရင်အချင်းမီရောက်အောင်သူတို့လာတာပတ်စကားတွေမျိုးစုံစင်စင်ပြောင်းစီရတာဒီလိုတက္ကသိုလ်တွေဖြစ်တော့ကျွန်တော်ပါစဉ်းစားလဲဆိုတော့ကျွန်တော်မနေ့ကအလုပ်ကလည်းများတယ်ပြ။ကျွန်တော်များများအများစုကည9နိုင်တက်ဆိုပြီးအိမ်ပြန်တဲ့နေ့ဝန်ထမ်းသိမရှိဘူး။သိမရှိတော့အတော့ဝန်ထမ်းတွေကညအိမ်ပြန်တော့လဲ9နိုင်ပြန်အိမ်ရောက်9နိုင်။ဟိုမနေ့9နိုင်ရောက်ဖို့ဆိုအိမ်ကမနေ့9နိုင်ထားဝန်ထမ်းတွေမှာတော့ဟိုပါကုန်လဲဆိုတော့ကိုယ့်အိမ်မှာကိုဟိုတက်တော့တက်နေတဲ့အချိန်နည်းတယ်ပေါ့နော်အဲ့တော့ကျွန်တော်ပါလုတ်လဲဆိုတော့ကျွန်တော်ဒီမှာရှိတဲ့ဝန်ထမ်းတွေကိုဒီမှာကျွန်တော်ဆိုင်လေးတစ်ဆိုင်တက်တာဆိုင်လေးလုတ်တယ်လုတ်ပြီးတော့မှသူတို့အတွက်ကိုကျွန်တော်ကစလုတ်ခါစားကျွန်တော်ထမင်းတက်နှက်ကို150မင်းဝန်ထမ်းတွေထမင်းညယူမလားနဲ့တော့ရုံးကြမှာစားရုံးကြမှာစားမင်းတို့တက်နှက်150နဲ့စားဆိုတော့ဘယ်သူမှဟိုမရောက်နိုင်တဲ့တော့တက်တော့တက်လည်းဖြစ်အောင်ပေါ့နော်ကျွန်တော်အဲ့လိုစီမံပြီးတော့လုတ်ပေးတယ်ပေါ့ဆိုတော့ဝန်ထမ်းတွေကဒီဌာနမှာနေရတာပျော်လာရမယ်ပျော်လာရမယ်နော်တစ်ဖက်ကလည်းစီကန်းကလည်းကြီးတယ်လောကရလည်းပြောတယ်အဲ့တော့ဒီဌာနမှာနေရတာကိုယ့်အတွက်လုံခြုံမှုလည်းရှိတယ်ဒီဌာနသာလျှင်ငါတို့အတွက်ကအာမခံချက်ပေးနေတဲ့ဌာနဖြစ်တယ်ဆိုတာလေးကိုသူတို့စိတ်ထဲမှာပေါ်လာအောင်ပေါ့เนาะကျွန်တော်လုံတင်လုံပြတဲ့ကိစ္စလေးဒီအားလုံးလုပ်ပေးရပါမယ်ကျွန်တော်ကောင်းနေမှာရှိနေတယ်တချိန်မှာတော့ DICA မှာကုမ္ပဏီမှတ်ပုံတင်တဲ့ကိစ္စတွေကသူများနိုင်ငံနေနေလူငါတို့က online ကသွားလို့ရကိုရအောင်เนาะရကိုရဖြစ်ရမယ်ပေါ့အဲ့ဒါကကျွန်တော်ရဲ့အိမ်မက်ပေါ့2013မှာလည်းကျွန်တော်စင်ကာပူသွားတည်လာတယ်စင်ကာပူမှာ Accra ဆိုတာရှိတယ်ကျွန်တော်လိုကုမ္ပဏီမှတ်ပုံတင်တဲ့ဌာနပေါ့ဘယ်လိုလုပ်တယ်လဲနောက်2013နဲ့မှာပဲကျွန်တော်ကပြပါခီးစင်အဲ့တော့ကြီးကဲနဲ့ပါသွားတယ်ဟော Estonia ရောက်တယ်ကျန်တဲ့ကျွန်တော်တို့ကဒီ technology develop ဖြစ်တဲ့နိုင်ငံတွေရောက်တယ်ဟို Estonia တော့ e-commerce နဲ့အကောင်ဆုံးနိုင်ငံဆိုတော့သွားလေ့လာကြတာအဲ့ဒီကကျွန်တော်ကသူတို့နိုင်ငံမှာဘယ်လောက်လွယ်တယ်လဲဆိုတာလေးကိုလို့တော့ခေါင်းထဲမှာရှိတယ်ဒါပေမဲ့ကျွန်တော်မှာတစ်ဖက်ကဘာပြဿနာရှိပြန်လဲဆိုတော့ကျွန်တော်အခက်ကဥပဒေတရားဟောင်းနေတယ်
တော့မှာကုမ္ပဏီဥပဒေပေါ့ဒါ1914ခုနှစ်တည်းကစပြီးကျင့်သုံးလာတဲ့ဥပဒေဆိုတော့နှစ်ပေါင်းရှားချီနေပြီတော့အဲ့တော့ဥပဒေမှာကြည့်လိုက်ရင်အဲ့ဥပဒေတိုင်းလုပ်မယ်ဆိုရင်ကျွန်တော် online ကိုဘလို့မှလုပ်လို့မရဘူးเนาะ तू ကလက်မှတ်ထိုးရတဲ့ကိစ္စတွေ၄၀ကောင်းကန်တဲ့ကိစ္စတွေပါအများကြီးပေါ့ဗျာကျွန်တော်ဆိုလိုတာကတော့နောက်ဒီပြန်တန်းနေပို့ရတဲ့ကိစ္စလုပ်လို့မရတော့ online ကိုတွားခြင်းနဲ့ဆိုရင်တစ်ဖက်ကဥပဒေကိုပြင်ကိုပြင်ရမယ်ဒီဥပဒေရလည်းခင်းနောက်ကြနေတယ်ခင်းနဲ့မီအောင်လုပ်ရမယ်အဲ့တော့ခင်းနဲ့မလုပ်ဥပဒေကိုပြင်ရင်တစ်ဖက်တည်းမှာတစ်ဆက်တည်းမှာပဲကျွန်တော်တို့က online friendly ဖြစ်အောင်လိုအပ်တဲ့ပြဋ္ဌာန်းချက်တွေကိုဥပဒေထဲမှာထည့်မယ်ဆိုကျွန်တော်အဲ့လိုစပြီးတော့ပြင်တာပါစလုပ်ကစားအချိန်တုန်းကတော့တစ်ဖက်ကလည်းမဖြစ်နိုင်ဘူးဝန်ထမ်းဆိုတာလူလူချင်းတွေ့နေမှာသူကကျဉ်းတတ်တာဒါသုံးလို့ကျင်ဝန်ထမ်းနေမလားမဆိုးပြေဘူးပေါ့နော်တော်ပွင့်လင်းပြောရရင်တော့မဆိုးပြေဘူးအဲ့တော့ဒါဝန်ထမ်းနေရာစိတ်ပါလက်ပါလုံးမမဟုတ်ဘူးဒီစစ်စံကြီးကိုလိုက်လောက်ကြမှာမဟုတ်ဘူးဆိုဒီလိုပြောကြရလက်ရှိသို့တော်လည်းပဲအလုံးအံဝန်သွားတဲ့ချက်တစ်ချက်ရှိတာကျွန်တော်ဒီ MyCo ပေါ့ Myanmar Companies Online စစ်စံကကျွန်တော်တို့က2018ခုနှစ် August 1ရက်နေ့ search launch လုပ်တယ်ခဏလေးသွားကြည့်လိုက်ကျွန်တော်ဝန်ထမ်းနေရာအလုံးတက်တက်ကြွကြွနေနော်ဒီစစ်စံကိုသုံးရတာသူတို့ပြောတယ်ဘာကြောင့်ပြောလဲဆိုတော့နော်ဒီနံပါတ်1လာတဲ့ LCD လာတဲ့ဒီရှောက်ထားသူတွေရဲ့စိတ်ကျဉ်းထမ်းမှုပေါ့ satisfaction သူတို့ရတယ်။နံပါတ်1ကျွန်တော်ဝက်လုပ်တယ်အများကြီးတက်တာပါတယ်။အရင်တော့ဒီ cyber zone တကျတဲ့ဝန်ထမ်းတယောက်ကအပုံကြီးတွေကြည့်ပြီးမှားတာမှန်သလားဆေးရဆေးရလုပ်တယ်ရဘာမှမရှိတော့ဘူး။ပျောက်သွားတယ်။တော့အချင်းတော်တော်မြန်သွားတယ်ပေါ့။တော့အဲ့တော့ဝန်ထမ်းတွေကသူတို့ကိုယ်တိုင်ကဒီ system ကိုသုံးဖို့ကိုစိတ်ပါလာတယ်။နောက်ကျွန်တော်နေရုံနေမှာရှိတဲ့ဝန်ထမ်းတွေအလုံးနဲ့ကျွန်တော်ဒီမှာ training တွေခေါ်ပြီးသူတို့လည်းလာတဲ့လူတွေကိုကူညီပေးဖို့ပါဖို့ပြောဖို့ပေါ့။ဒီ system ကိုအများပြည်သူသုံးသုံးဖို့သူတို့ကိုယ်တိုင်ကိုကဒါကျွန်တော်အကြံပေးတယ်ဟိုနောက်တစ်ခုကပူပေါင်းဆောင်ရွက်ပေးတယ်ဒီလိုနေသားမျိုးလေးကျွန်တော်တို့ဖြစ်လာခဲ့တာကျွန်တော်ဒီရေးသမျိုးနာမှုလုပ်ငန်းအားလုံးကကျွန်တော် MIC ပေါ့။ဟောကျွန်တော်တို့ဟွာရုံးချုပ်ကနေပဲတာဝန်ယူပြီးဆောင်ရွက်တာပေါ့။ကျွန်တော်တို့ပြည်내ရုံးနေနေအဲဒီတော့အဓိကဘာလောက်ရလဲဆိုတော့ကျွန်တော်တို့ကဒုံမီမောက်ပုံတင်တဲ့ကိစ္စတို့တက်တန်းတိုးတဲ့ကိစ္စတို့နောက်တစ်ခါသင်းဖွဲ့ကိစ္စတို့ပေါ့။ဒါဒီကျွန်တော်တို့ဒီပြည်내ရုံးနေမှာဆောင်ရွက်လို့ရအောင်ဆိုပြီးတော့ကျွန်တော်တို့ကပြည်내ရုံးနေဖွင့်တာပေါ့။အော်ဒီဟွာဥဒေသစ်ပုံပြီးတဲ့အချိန်မှာတော့ဟိုရေးသမျိုးနာမှုပမာဏခွဲခြားလိုက်ပြီးတော့မှအကြတန်း6000အောက်ပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီနေနဲ့တိုင်းအစိုးရဖွဲ့ဖွဲ့ထားတဲ့ယင်းနည်းမြုံနယ်မှုကော်မတီများနေပြီးတော့မှတာဝန်ယူလာပါတော့ဆက်ရှိဒီ digital life သွားမယ်ဆိုတဲ့နေရာမှာကျွန်တော်ရုံးချုပ်မှာစီမံချက်ရေးဆွဲပြီးတော့ဆောင်ရွက်တာရှိတယ်နောက်တစ်ခါနေရုံးနေကလည်းဟိုကိုအတိုင်းတာနဲ့ကိုပေါ့ဆောင်ရွက်နိုင်တဲ့အနေအထားလေးတွေဆောင်ရွက်ကြဖို့ဆိုပြီးတော့ညွှန်ကြိုင်းမှုချုပ်ကြီးရဲ့လမ်းညွှန်ချက်နဲ့ပေါ့ကျွန်တော်တို့ဆောင်ရွက်ကြပါတယ်အဲ့တော့အဓိကကတော့ကျွန်တော်တို့ဒီပြည်နယ်ရုံးအနေနဲ့ဆိုရင်လည်းမိဖက်ဖွဲ့စည်းလေးစီကနေပြီးတော့ကျွန်တော်တို့ဒီ technical support တွေယူပြီးတော့အဲဒီ computer ကျွမ်းကျင်သင်တန်းတွေနောက်ဒီ business english course တွေပေါ့အဲ့လိုနောက်တစ်ခါဟို powerpoint လောက်ဒါတို့ email ပို့တာလို့အစပေါ့ဒါဒီကျွန်တော်တို့အမှုတန်းအဆင့်ဒီအားလုံးပေါ့အဲ့ဒါလေးတွေကျွန်တော်တို့နေရုံးနေမှာလည်းသင်တန်းပေးနိုင်ပါတယ်နောက်တစ်ခါကျွန်တော်တို့ရုံးချုပ်မှာလည်းဖွင့်လှစ်တဲ့သင်တန်းတွေလည်းနေရုံးကနေပြီးတော့အလဲကျတွေစီလုပ်ပေးရတာရှိပါတော့ခုဒီ2018မှာတော့ကျွန်တော်တို့ကပြည်내နဲ့တိုင်းအားလုံးရုံးခွဲတွေဖွင့်လှစ်ပြီးဖြစ်ရမယ်ဆိုတော့အဲ့ဒီမူနဲ့ဟိုဒီကြီးလမ်းညွှန်မှုနဲ့ကြိုးစားခဲ့တာ။နောက်တစ်ခါကျွန်တော်တို့2018မှာလေကျွန်တော်တို့ DICA ရဲ့ဆောင်ပုဒ်ကဟိုဒီဂျစ်တယ်ဆိုင် DICA ဆိုပြီးတော့2018မှာအဲ့ဒီဆောင်ပုဒ်နဲ့သွားပြီးတော့ရုံးတိုင်းပေါ့ကျွန်တော်တို့ရုံးချုပ်ကြီးမှမဟုတ်ဘူးပြည်내နဲ့တိုင်းရုံးခွဲတွေအားလုံးကလည်းဒီဂျစ်တယ်နဲ့သွားတဲ့ဟို ID နဲ့သွားတဲ့လုပ်ငန်းတွေအားလုံးကိုဒီနေ့မြန်မာနဲ့ဆောင်ရွက်ပေးနေအောင်ဆိုပြီးတော့ဘူဝါဒချပြီးတော့ဆောင်ရွက်ခဲ့လို့လည်းပါပါတယ်ဒီမှာပြီးဆိုရင်စီပိုင်းလုပ်ဖို့ရန်ကုန်ပဲမြင်တယ်။
ရန်ကုန်ကဗန်တွေလည်းရှိတယ်ဆက်မှုဇုံတွေရှိတယ်စိတ်ကမ်းရှိတယ်ဘာညာအကုန်အဆင်ပြေတာကိုမြန်မာပြည်စီးပွားရေးလုပ်ပါဆိုရန်ကုန်ကဘက်သူကမြန်မာပြည်လို့မြင်နေကြတယ်အကျန်တဲ့တန်းတိတိုင်းပြည်နဲ့သွားလို့ရှိရင်ဘယ်လိုမှမျိုးပဲသွားလဲဆိုတော့တရားဇာတ်တူးမဲ့ဟာလောက်ပဲတတ်တူတူမရန်ကုန်ကတတ်တူတူးဆရာမရှိဘူးကိုအဲတတ်တူတူးမဲ့လူမျိုးเนาะအဲတရားဇာတ်နဲ့ပတ်သက်ပြီးတော့ investment လုပ်မဲ့လူဒီရင်းနှီးမြှုပ်နှံသူမျိုးလောက်ကပဲကျွန်တော်တို့ကနေတွေကိုသွားကြတယ်အဲ့တော့ကျွန်တော်ကစီးပွားကူတက်မှနေစဉ်တော့က trade fair ပေါ့ဗျာကုန်စည်ပြပွဲတွေပေါ့เนาะကုန်စည်ပြပွဲဆိုတော့ကျွန်တော်ကတော်တော်များများလေးမှပုံဝင်ပတ်သက်ခဲ့တော့ trade fair trade fair ဆိုတော့ကျွန်တော်က trade fair လုပ်လို့ရရင် investment fair ရောလုပ်လို့မရဘူးလားပေါ့တော့ကျွန်တော်စဉ်းစားတာပေါ့အဲ့တော့ကျွန်တော်ကကျွန်တော်ရဲ့ idea လေးကို jaga expert တွေပြောပြတယ်ဒါ investment fair တွေလုပ်ချင်တယ်ဆိုတော့သူတို့ကလည်းဘာလဲ investment fair ဆိုငါတို့တခါမှမကြဘူးပေါ့နော်ကျွန်တော်ရှင်းပြတယ်ဟုတ်ငါ idea ကတိုင်းဒေသကြီးပြည်နယ်တွေမှာဟိုလူတွေမသိတဲ့အခွင့်အလမ်းတွေအများကြီးရှိတယ်အဲ့တော့ဥပမာဆိုရင်မကွေးတိုင်းပေါ့မြန်မာ BSCOE ဒါပေမဲ့နိုင်ငံသားတွေကမသိဘူးလေတော့ဒါမသိဘူးဥပမာရှမ်းပြည်နယ်ဆိုကျွန်တော်တို့ကဟာအများကြီးလုပ်လို့ရတယ်စိုက်ပျိုးရေးလုပ်လို့ရတယ်တူရီဇင်လုပ်လို့ရတယ်ဒါသက်တူတူဖော်လို့ရတယ်မြို့ဆောင်လုပ်လို့ရတယ်ဒါပေမဲ့ရှမ်းပြည်နယ်ဆိုရင်ဒါတွေတိတ်မသိကြအောင်အင်္ဂလိပ်ကန်လောက်ပဲဟိုသိကြတာကိုတော့သိကြဆိုကျွန်တော်ရဲ့ idea ကဘာလဲဆိုတော့ยินดีมนต์มุ่งมิ่ดในไปมาต้ายดีไซน์ตะคู่เนี่ยตะคู่ชื่อแหละอลาลาดิไม่ดูชื่อแหละโหอาชีพนี่แหละไม่ดูป่ะไอ้ห่านี่กูอินเวสเตอร์นี่ตีบาลูရှင်ยินตรุลาพี่รอเนาะเรารู้ว่าสิทธิ์ဝင်ซ้ําหมู่ปูยามะตะเกเรลุขึ้นมั้ยป่ะไอ้ห่านี่ซินซ้ําพี่ပြီးတော့เราต้ายดีไซน์พี่เนี่ยดิกูซะพี่ลุขึ้นตาป่ะเออยางกงยางกงยางกงเว้ยอินเวสเตอร์นี่ตีได้ในห่านี่เราบาซะลุเลยสรุปปฐมาซูดียินดีมนต์มุ่งปะเว้ยกูเรามันเลมาซะลุบาจองแล้วสรุปမန္တလေးဆိုတာကရန်ကုန်ပြည်ဒုတိယလာလာအကောင်းဆုံးဟိုမြို့ကြီးဖြစ်နေတာ။ဒေသတိုင်းဒေသကြီးဖြစ်နေတာ။ခရီးသွားနယ်ပဲပတ်သက်ပြီးတည်ပြီးတော့မန္တလေးမှာကြံတဲ့အလားအလာတွေရှိတာပေါ့။စက်မှုဇုံတွေပစ္စည်းတွေထုတ်လို့ရတာမျိုးတွေ။နာဂတ်မှာမန္တလေးမြို့ကြီးဖြစ်လာမယ်တဲ့ကြတယ်မသိကြဘူး။အဲ့တော့ကျွန်တော်မန္တလေးကိုကျွန်တော်ဦးစားပေးစပြီးတော့ investment promotion လုပ်တဲ့နေ investment fair ဆိုတာကိုစလုပ်တယ်။အဲ့တော့ဒုတိယနေ့ကျတော့ကျွန်တော်တို့ကဒီဘက်ကဟို energy အစိုးရတက်လာတယ်ကျွန်တော်ကရှမ်းပြည်နယ်မှာသွားလုပ်တယ်။ဟောရှမ်းပြည်နယ်ကမြန်မာပြည်မှာအကြီးဆုံးပြည်နယ်ကြီးပေါ့နော်သူမှအလားအလာတွေအများကြီးပဲအဲ့တော့ရှမ်းပြည်နယ်ကျတော့ကျွန်တော်ပို့ပြီးတော့ဖိတ်ခေါ်နိုင်တယ်အဲ့တော့စိတ်ဝင်စားမှုလည်းပို့ရတယ်ပေါ့အခုပြီးတော့ကျွန်တော်ခြိုက်ကနယ်ပေါင်းပြီးတော့နောက်တစ်နေ့ကျတော့ကင်ပြည်မှာသွားလို့တယ်ကင်ပြည်နယ်အလားအလာတွေကျွန်တော်တို့ပြတယ်မနေ့ကကျွန်တော်အေရီတိုင်းသွားတယ်အေရီတိုင်းမှာဘာကြီးလို့လို့ရဆိုတော့ပြတယ်တဖြည်းဖြည်းနဲ့ဒီစိတ်ဝင်စားမှုတော်များလာတယ်ပေါ့နော်ဒီရင်းနှီးမြှုပ်နှံသူတွေကဟာဒါတွေကတိုင်းဒီဇိုင်းမှာဒါတွေရှိပါလားသိလားအခုကျွန်တော်ရခိုင်ပွဲဆိုတာကျွန်တော်အောင်မြင်ဆုံးလို့ပြောလို့ရတာပါကျွန်တော်ပြီးခဲ့တဲ့ရက်အနေနဲ့မှလုပ်တယ်ရခိုင်ပြည်ပွဲဆိုကျွန်တော်တို့ညှော်မှန်းနိုင်တဲ့အများကြီးဟိုတက်ရောက်မှုလည်းများတယ်နောက်နိုင်ငံသားတွေကိုယ်တိုင်ကိုကသူတို့ဟာသူတို့ဟလာဟိုခေါ်တော့အကုန်လာတက်ကြတယ်ပေါ့နော်အဲ့တော့တဖြည်းဖြည်းနဲ့အောင်မြင်မှုလေးတွေရတယ်ရည်ဝဲချက်ကတော့အဓိကတော့တိုင်းဒေသကြီးတွေမှာရှိနေတဲ့အလားအလာတွေအခြေအနေတွေလို့လုပ်ကန်လို့ရတဲ့အနေအထားတွေအားလုံးကိုဒီနိုင်ငံတကာရင်းနှီးမြှုပ်နှံသူတွေတည်သွားခြင်းအားဖြင့်ပေါ့နော်သူတို့ရှိမှဟိုရင်းနှီးမြှုပ်နှံမှုတွေပိုတိုးလာမယ်တိုင်းဒေသကြီးပြည်နယ်တွေမှာပုံမျိုးတိုးတက်မှုတွေပူရမယ်အဲ့အတွက်ကြီးပဲပြီးကျွန်တော်တို့လုပ်တယ ပြောပါလို့ပြောရင်တော့ကျွန်တော်ကဒီ MyCo ပဲပြောနေတာပေါ့เนาะ။ဘာကြောင့် MyCo ကိုကျွန်တော်ပြောနေလဲဆိုတော့ကျွန်တော်တကယ်တော့ကျွန်တော်လုပ်ပြတဲ့မှာဟိုရလက်တွေပေါ့ဒီဥမာကျွန်တော်ဥကုန်ရင်းနှီးမြှုပ်နှံမှုတွေဖြစ်နေ၊ကုမ္ပဏီဥတွေဖြစ်နေ။အကြံနဲ့ကျွန်တော် private sector development နဲ့ပတ်သက်တဲ့ action plan တွေကျွန်တော်ဆွဲတော့ခဏလုပ်ပြတာတွေတော့များပါတယ်။ဒါပေမဲ့ကျွန်တော် MyCo ကိုကျွန်တော်ဘာကြောင့်ကျင့်တတ်လို့ပြောရင်တော့နံပါတ်၁ကမြန်မာပြည်မှာ e-commerce နဲ့ e-commerce ဆိုတာလို့ကိုကြီးကျူထွေးကျော်လာခဲ့တာပေါ့ကျွန်တော်ကြားခဲ့ပြီပေါ့။တိုးတိုးလေးလက်တွေ့အကောင်းထဲမှာပေါ့။တိုးတိုးကျွန်တော်ထားတာအူဆောင်ပြီ MyCo ကိုစလုပ်နေခဲ့တယ်ဒါ e-government ပေါ့နော်ဒါမြန်မာပြည်ရဲ့ပထမဆုံး e-government အစီအစဉ်ကိုပို့ထားတာလုပ်နိုင်ခဲ့တယ်ဆိုတော့ဒါကိုယ်ယူတယ်ပေါ့ဒါနံပါတ်၁နံပါတ်၂ကကိုလုပ်တဲ့ e-government လုပ်တဲ့ MyCo ပါလေနိုင်ငံငါစာချုပ်စာချုပ်ပြီးတယ်ဒါလေးကိုကျွန်တော်တွေ့တဲ့အခါဒါဒုတိယကျွန်တော်လည်းကိုယ်ယူတော့ပဲအချက်ကျွန်တော်ဖြစ်တယ်နံပါတ်၃အရေးကြီးဆုံးချက်ကပါလေဆိုတော့ဒီ MyCo စတော့ပြုလုပ်တော့လုပ်တဲ့ချက်ပါ feedback တွေပြန်ရတယ်ပေါ့နော်တုံးတဲ့လူတွေအားလုံးက MyCo နဲ့ပတ်သက်ပြီးတော့เนาะကျွန်တော်တို့ကဟိုအများစုကပေါ့နော်ไผบัวกองเนี่ยยินแน่เลยสรานี่กูดิฟีดแบคดิแต่งยาเนี่ยครับจรเราเนี่ยอยู่หน้ายีเวจักกันไผกูหลุดเลยสุดาจรฐานะกองหมดแล้วตะเก้ต้งซ้วยเม็ดสีไว้เนี่ยแบบดีอ่ะต้งซ้วยเม็ดดูดิสึกกินนั้นตะตาตะน้องตะตาชีมูด้วยกูเนี่ยสารุ
ဒါကြောင့်လုပ်တာတို့တော့ကြာ MyCo လုတ်ပြီးတဲ့အခါမှာတုံးဆွဲတဲ့သူအများစုကဒါနဲ့ပတ်သက်ပြီးတော့တော်လေးကိုဒီစနစ်ကိုပေါ့နော်ဒီ system ကိုတို့ကဟိုအတိအမှတ်ပြုကြတယ်ဒါနဲ့ပတ်သက်ပြီးတော့တက်တောက်တတာရှိတာလေးတွေနော်တို့စိတ်ကျဉ်းနှံ့မှုရတာလေးပြန်ပြောကြတယ်ပေါ့အဲကျွန်တော်ရဲ့စိတ်ကျဉ်းနှံ့မှုအများဆုံးပြောမှဆိုရင်တော့နောက်ဆုံးချက်ပေါ့တုံးဆွဲတဲ့သူတွေအားလုံးကဒီ system ကြီးတစ်ခုလုံးကိုကောင်းတယ်လို့ပြောတာကကျွန်တော်ထားတဲ့ပြောလဲ milestone ပဲကျွန်တော်အနေနဲ့ဥဆောင်ဥပြည့်လိုရတဲ့လူဒီအောင်နေနဲ့လဲဒါတကယ်ကျွန်တော်ရဲ့မှတ်တမ်းတစ်ခုပဲနော်မြန်မာနိုင်ငံအစိုးရတစ်ခုလုံးအနေနဲ့ပြောမှဆိုရင်လဲဒါ e-commerce ပဲမှတ်တမ်းတစ်ခုကျွန်တော်ဆက်လိုက်နေတယ်အဲနောက်ဆုံးချက်ကတော့ခုနကျွန်တော်ကနေဥမှာပြောခဲ့တဲ့ business community ကဆိုရဌာနအဖွဲ့အစည်းတွေကိုအမြင်နဲ့မြင်တဲ့အမြင်ကအမြင်နဲ့သူတို့ဘုံမှာအနိုင်ကျင့်တယ်ဒါသူတို့ကိုရစ်တယ်ညစ်တယ်လို့ဟာမျိုးမြင်တဲ့အနေအထားတွေပေါ့ကျွန်တော်ဌာနမိုက်ကိုလုံးနဲ့မိုက်ကိုဘုံမှာသူတို့မြင်တဲ့မြင်အားလုံးကအကောင်းနေမြန်နေအဆင်ပြေတယ်ဆိုတော့ဒီဒီ private business community တခုလုံးရဲ့အမြင်ကပြောင်းသွားတာအဲ့ဒါကျွန်တော်တို့ရဲ့စိတ်ကျဉ်းနှံ့မှုအရာဆုံးပါ